ကထောင်းကွန်ရှိဝါယောင်ရေခင်းစံနေပြထိမ့်မဲ့ဖြစ်ရေခင်းကာလမှာကြဆုံးငယ်ရသူတွေအတွက်မန္တလေးမြို့မာမင်းထင်တိုက်တွင်ကဓမ္မတိပကျောင်းတိုက်တွင်မှာတံခါးတော်တွေကိုစွန့်ကန့်လူရန်မှုပြုလုပ်ပြီးအမြပေးဝေခဲ့ကြပါတယ်ရှိဝါယောင်ရေခင်းကာလမှာပြုလုပ်ခဲ့တဲ့ပဒဏီကောစနာကန်ဆောင်ရတဲ့ပေါ်လက်ရှိချိန်မှာပြည့်ပြည့်မှုရှိမရှိကိုလည်းရှိဝါယောင်ရေခင်းမှာဥဆောင်ပါဝင်ခဲ့တဲ
တဲ့ပုဂ္ဂိုလ်များလည်းရှိတယ်ဒီအမာခံကံဆောင်ကြရတဲ့ပုဂ္ဂိုလ်များကတော့သူတို့ရဲ့ရည်မှန်းချက်ပိုင်းတိုင်းမပြည့်ဝသေးတဲ့အတွက်ရှိနေသေးတယ်လို့ဒီလိမ့်စားတဲ့ပုဂ္ဂိုလ်ရှိတယ်နှစ်မျိုးလုံးရှိစားလို့ရပါဒါဥစဉ်ရဲ့ကိုယ်ပိုင်ချက်မြင့်ချက်ပုဂ္ဂိုလ်အခုထိမ်းမက်ခန္ဓာကိုရှူဝါယုံရေခင်းမှပါဝင်ခဲ့သူတွေကဥဆောင်ကျင်းပခဲ့ကြတာဖြစ်ပြီးပုံဆုံးလောင်းလူတာစွန့်ကက်လူရန်းတာနဲ့တမိုင်းတပ်ပုံပြတာတွေပြုလုပ်ခဲ့ကြတာပါမန္တလေးမြို့မှာရှူဝါယုံရေခင်းဆန်နေပြည့်ထိမ်းမက်ကြောက်စာတိုင်းစိုက်ထူဖို့လှုံ့ဆော်ခဲ့ကြပြီမယ်တမိုင်းဆန်ရချက်လက်အခက်ခဲတွေပါဝင်အခြားအကြောင်းမျိုးမျိုးကြောင့်မစိုက်ထူနိုင်ခဲ့ပဲလာမယ့်နှစ်တွေမှာတော့စိုက်ထူဖို့လှုံ့ဆော်ကြမှာပါတို့ဟာတမိုင်းချက်လက်လေးပေါ့နော်ဘာလို့နီးလက်လေးကတော့တမိုင်းချက်လက်ရှာတာနည်းနည်းလေးဟိုဘုရားတို့ချက်လေးရှိတို့ချက်လို့ရှိတယ်ဆိုဥစဉ်တော့လည်းအဓိကတမိုင်းကြောက်စာတိုင်းတိုင်းအောင်လို့ဆိုတာလည်းဒီမန္တလေးတစ်ခုတည်းနဲ့လည်းထောက်လို့မဖြစ်ဘူးလေနော်တိုင်းပြည်လုံးဖြစ်ထားတဲ့ကိစ္စဖြစ်တယ်တိုင်းပြည်လုံးရဲ့အခန့်ကဏ္ဍတွေလည်းပါဖို့ဒီအဲကြောင့်ဥစဉ်တော့တမိုင်းချက်လက်ပြည့်ပြည့်စုံစုံဖြစ်ဖို့ဆိုတာကဥစဉ်တော့ချင်းပြအောင်ရှူဝါယုံတန်ကားတွေအနေနဲ့လက်ရှိဖြစ်ပွားနေတဲ့ရခိုင်ပြည်နယ်ကပြဿနာတွေကိုလည်းစောင့်ကြည့်တာတွေပြုလုပ်နေပြီးလိုအပ်တဲ့နေရာရှိပါကဝင်ရောက်ကူညီဆောင်ရွက်သွားကြမှာလည်းဖြစ်ပါတယ်ခင်ဗျာ